ကဲညနေအတွက်ဩကွက်ပေါက်ပါလေဗျာဩကွက်ကဲကိုထိုးထားတာတွေကတော့အဲ့လိုထိုးမပြန်ကြလာမလားပူးလာမလားပြန်ကြတွေထိုးထားတယ်ဟောအဲ့မှာကိုကနန်းကိုထိုးထားတယ်အပူးထိုးထားတယ်ဟောတော့မြတ်မှာပါကုန်းမိုးသေးဖို့ပေါ့ဟဲ့စီဝါပြတော့မဟုတ်ပါစီဝါပြကြရင်တော့အမှဒီ၄ခွက်ထိုးဒီ၄ခွက်ဩခွက်ပဲနော်ဒီကောင်တော့ပြန်ကြတွေကြိုက်တော့အကုန်လုံးမလွတ်တန်းပြန်ကြ၅တက်ကြောင့်မို့ပြန်ကြထွက်မှာတစ်ရှစ်ကြောင့်မို့ပြန်ကြထွက်လိုက်ကဲပွဲသိမ်းလှလို့ဩခွက်ပေါက်ပါသည်များစွာတတ်တော်ဝါချမ်းသာလို့ပြင်ရပါလေဘာညာဘေးပင်တဲ့နေကြလူချင်းချင်းလက်ပါတင်ကိစ္စညာဆင်းရဲလို့နေတင်ကိစ္စညာပေါက်ကြပါလေပေါက်ကြပါလေကဲဒါပဲဗျာနောက်တစ်ပတ်ကြာရင်တော့ဆက်စားမယ်ခွင်လေးတော့ရထားပြီနော်ဒါ like follower လေးတွေလောက်ထား subscribe လေးတွေနှိပ်ထားဒီ site ပဲကြိုက်တယ်နောက်တစ် site ရှိသေးတယ်ဒါမကြိုက်ဘူးဒါပဲလိုချင်တယ်ပြန်ကြ